အဲ့ဆိုညီမကတော့အခန်းကြိုယူထားပြီးသားဆိုတော့လေတစ်ချက်လောက်တိုက်ပြပေးပါဦးနော်မ review ခန်းလေးလုပ်ပြီးဟုတ်ကဲ့ကျေးဇူးပါရှင်အမဟုတ်ကဲ့ပါမဟုတ်ကဲခန်းထဲတော့ရောက်ပြီခန်းရဲ့အပြင်းစင်လေးချက်လောင်လေးလာကြည့်ပါဦးနော်ချင်းဆိုတော့လက်ကိုအရင်ဆုံးဆေးရမယ်နော်အခုရရှိနေတာကတော့ Excel Riverview Hotel ရဲ့ Deluxe Riverview ခန်းလေးမှာဖြစ်ပါတယ်ဒီခန်းလေးอ่ะဆိုရင် Deluxe ဆိုတဲ့နာမည်နဲ့အမည်အခန်းရဲ့အကျဉ်းဝင်ရလဲတော်တော်လေးကိုကျယ်မွန်းပါတယ်အခုရေချိုးခန်းထဲမှာဆိုရင်တုံးထားတဲ့ပစ္စည်းလေးတွေအစားအများကို luxury ဆန်လာကိုတွေ့ရပါမယ်အဲ့ဒီထဲမှာဟိုရာအကြိုက်ဆုံးတစ်ခုရှိပါတယ်ဒီပတ်သက်ကြီးပါလုံးဝရှယ်ကြီးပဲချက်လောက်ကြည့်ကြည့်ပါအောင်လုံးဝတစ်နေ့တာပင်ပန်းနေတဲ့ဟာကြီးလေဒီပြောက်ပြောင်းမှရှယ်ရချိုးလို့ရတယ်နော်မိုရာညစာစားဖို့အတွက်ရောက်ရှိနေပါပြီ။ဘာတွေပြင်ဆင်ထားပေးမလဲလို့တော့ချိန်လိုက်ကြအောင်နော်။ဒါတော့ဟင်းပွဲတွေအစုံကြာပြီးသွားပြီမိုရာနဲ့အတူတူစားဖို့လည်းဖိတ်ခေါ်ပါတယ်မိုရာတော့တေးကြတဲ့ဝိတ်တွေတက်တော့မှာပဲကဲနော်မိုရာရှိတာလက်တောင်းမယ်အရင်လိုပါဘယ်နေရာမှာကိုယ်တွေလိုက်ရနေစားလိုက်ကြည့်ရအောင်ကြားပါဦးမယ်မဟုတ်တယ်ပါမအစိုးရရတယ်ဒီအမဝယ်ဆောင်ဝင်လည်းအရင်ကောင်းပါတယ်စားတောက်လည်းအရင်ကောင်းပါတယ်နော်အမဟုတ်ကဲ့ပါမကျေးဇူးပါနော်အမဟုတ်မိုရာရဲ့ဒီဗီဒီယိုလေးကိုအစားဆုံးကြည့်ရှုပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်မိုရာရဲ့ဒီစက်လေးကတော့နားပဲပြီးဆုံးသွားပါပြီ
နောက်ထပ်ဗီဒီယိုလေးမှာဆက်တွေ့ကြအောင်နော်စစ်တာပါ